စကိုင်းတိုင်းဒေသကြီးမင်းငင်းမြို့မှာအသုံးပြုလျက်ရှိတဲ့ MPT 2G စနစ်အလိုမရှိကြောင်းမင်းငင်းမြို့နယ်ပြည်သူတွေဇန်နဝါရီလ9ရက်နေ့ကဆန္ဒထုတ်ဖော်ခဲ့ပါတယ် MPT 2G အလိုမရှိရှေ့သို့လှမ်းချီဘေးနှုတ်ပြီးနောက်သို့ပြန်ကြည့်တိုင်မရှိဆိုတဲ့ကြွေးကြော်တံတွေနဲ့ကြွေးကြော်ဆန္ဒဖော်ထုတ်ခဲ့ကြတာပါလက်ရှိကာလမင်းငင်းမြို့ MPD Mobile ဆက်သွယ်မှုတွေအနေနဲ့မြို့တွင်းအချင်းချင်းဆက်သွယ်မှုခက်ခဲတာ၊နေကြားကိုအထက်ကောင်းတာရရှိပြီးအဝင်ကောခက်ခဲတာတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒီတိုက်ချက်ထားတဲ့ MPD တယ်လီဖုန်းဆက်သွယ်ရေးကကျွန်တော်တို့စာတော်ရေးထဲမှာရောကြော်ညာရေးထဲမှာပါတယ်။ချင်းတို့တန်းချီမြန်မာပြည်တဲ့ဟုတ်လားတကယ်တော့ချဲ့တော့လမ်းကြီးမြန်မာပြည်မဟုတ်ဘူးပြသူတို့ကနတ်ဘုလက်ကြီးတိုင်မရှိတာမင်းငင်းဒေသ MPD Mobile Phone Line ကိုပြီးခဲ့တဲ့2015ခုနှစ် November 14ရက်နေ့ကစတင်ဖြစ်လစ်ခဲ့ပါတယ်တာဝန်ရှိသူတွေကတော့အစစ်မြစ်ပေးဖို့အစစ်အစစ်တင်ပြထားပြီးလှုပ်ဆောင်ပေးတော့မယ်လို့ပြောပါတယ်ရှင်ဒုတိယနေ့တတိယကြီးကိုကြောင်းဖို့ပြတာဒါကိုစစ်ကြောင်းရောက်မှာစစ်ပေးတယ်လောလောဆယ်ကဦးစစ်ဆိုတဲ့ဂျိုလူစကောင်းလိုက်ညတော့တေးကြီးလိုလိုတဲ့တပ်ကိုအဆင်မပြေဘူး။ဒါပေမဲ့မကြခင်မှာလည်းတက်တော့တယ်။နောက်တော့မှာပေါ့နော်။နိုင်ငံစစ်ကြောင်းပေးဖို့အတွက်ဒီအထက်အစစ်အစစ်နေစီစဉ်နေ။မင်းငင်းမြို့ပေါ်မှာ MPD Mobile Line တွေကောင်းမွန်မှုမရှိတာကြောင့်မြို့ပေါ်နေလူငယ်တချို့အနေနဲ့မင်းငင်းမြို့နဲ့ဆယ်မိုင်ကျော်ဝေးတဲ့တင်မောတောင်ကုန်းနဲ့မင်းငင်းနဲ့15မိုင်ကျော်ဝေးတဲ့မြင်းလန်တောင်ကုန်းနေရာတွေအထိစိုက်ကယ်တွေနဲ့လူစုပြီးသွားရောက်က MEC CDMA 800 ဖုန်းကတ်တွေအသုံးပြုပြီးတော့အင်တာနက်သုံးနေရတယ်လို့ဒေသခံတွေကပြောပါတယ်ရှင်